ကဲနေ့ကင်းကြတော့ကျွန်တော်တို့ကဟာ fast food စားတယ် fast food ကိုစားလိုက်တယ် fast food စားပြီးတော့ရှောက်လေတယ်เนาะဒါ dinner ရောက်တဲ့ခါကျတော့ကျွန်တော်တို့ကစားတောက်ဆိုင်ကိုသွားတယ်เนาะစားတောက်ဆိုင်ကိုသွားလိုက်တဲ့ခါကျတော့စားတောက်ဆိုင်မှာစားပုံစားနည်းလေးတွေကိုမှားပုံမှားနည်းလေးတွေကိုအခုဒီ conversation လေးတစ်ခုစမ်းနမူနာအဖြစ်လုပ်ပေးမယ်เนาะ餐馆เนาะ餐馆餐馆ဆိုတဲ့ဥစ္စာကစားတောက်ဆိုင် restaurant เนาะ餐馆เนาะဒါ餐馆လို့ခေါ်တယ်เนาะဒီမှာ餐馆ကဲစပြီးတော့ကျွန်တော်တို့ကစမေးပြီเนาะစဘယ်လိုမေးမလဲဆိုလို့ရှိရင်有空位吗空位ဆိုတာ空位ဆိုတာနေရာလွတ်ထိုင်ခုံလွတ်ရှိတာပေါ့ဗျာ有空位吗我们两位ငါတို့ကနှစ်ဦးငါတို့ကနှစ်ဦးเนาะ有空位吗เนาะဆိုင်ရှင်ကိုဆိုင်မှာရှိတဲ့လူကိုမေးလိုက်တယ်เนาะ我们两位တခါလေးပြောပြလိုက်ငါတို့နှစ်ယောက်ဒါဆိုတော့ तू ချက်ချင်းပြန်မေးတယ်ခင်ဗျားတို့က booking လုပ်ထားသလားလေ你有订座吗订座订ဆိုတာ book လုပ်ထား座ဆိုတာစပွဲเนาะนี่อยู่ติ่งจ่อมาဆိုတော့နေစပွဲကိုဘုကင်းလုပ်ထားသလားတေဘယ်ကိုဘုတ်ထားသလားမဲယိုဆိုမရှိဘူးပေါ့ဟုတ်လား有空位吗我们两位တော့ပြန်မေးတယ်เนาะนี่อยู่ติ่งจ่อมาမဲယိုโอเคနောက်တစ်ခုဆက်လိုက်မယ်เนาะ那就这边请那就这边请เนาะ这边ဆိုတာအနီနာကဘက်ကပြန်ပြန်ဆိုတာဖက်ကဒီဘက်ကိုချင်းဆိုတာလိုက်လာလိုက်သွားခိုင်းတာမာဆန့်မာဆန့်ဆိုတာချက်ချင်းချက်ချင်း服务员服务员ဆိုတာဟာ server เนาะဒါစပွဲထိုးပေါ့ဗျာစပွဲထိုးက会来ဆိုတော့လာမယ်ချင်းကြော့ထိုင်လိုက်ပါเนาะ那就那就这边请ဒီဘက်ကိုလိုက်လာခဲ့啊သူနောက်လိုက်ခိုင်းတယ်ပေါ့လေ马上服务员服务员ဆိုတာစပွဲထိုးဟုတ်လားအလုပ်သမားပေါ့ဗျာเนาะ staff က会来လာလိမ့်မယ်တဲ့请坐လေဆိုတော့ထိုင်ခုံပေးလိုက်ပြီเนาะကဲအဲ့ဒါじゃခမားကနေပြီးတော့သူ့မေးပြီထိုင်နေထိုင်ပြီးတော့ခင်ဗျာအချိန်နဲ့လောတယ်ဆိုပါစို့请给我给ဆိုတာပေးတာ给我လို့ပြောလို့ရှင်ချင်းတက်တာများတယ်เนาะဒီချင်းဆိုချင်းဆိုတဲ့တက်တော့ကျေးဇူးပြုရကျွန်တော်ပေးပါငါ့ကိုပေးဆိုတော့မဟုတ်ဘူးလीပေးပါကျေးဇူးပြု၍菜单菜单ဆိုတာ menu เนาะ可以吗ရလားတဲ့请给我菜单可以吗ဆိုတာခင်ဗျားပြောလိုက်တာเนาะကဲထပ်ပြောမယ်那就这边请那就这边请马上服务员会来请坐 OK 台内台内外请给我菜单可以吗多了把我们就背来了不然菜单我背来了 menu 我插背来了这叫做什么记得拍的立了了不然打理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 立了了立了比如那那得了假多来看叫了တလို့ကြာသွားတဲ့ခါကျတော့ခင်ဗျာဝီတာကိုပြန်ပြီးမေးတယ်可以ရလား点菜了吗ငါ order လက်ခံလို့ရပြီလားတဲ့ဟလာ तू မှားခြင်းတဲ့ဟာကိုလက်ခံပြီးလို့ရပြီလားတဲ့ခင်ဗျာမေးလိုက်တာ可以点菜了吗菜ဆိုတာအမှန်တော့အရွက်ဒါပေမဲ့ဒီနေရာမှာ菜ဆိုလို့ရှိရင်ဒါdish လို့ခေါ်တာเนาะဒါဟင်းပွဲကိုပြောတာ可以点菜了吗点ဆိုလာဒီလို点点点ဆိုလာအာဒီဟာယူမယ်ဟိုဟာယူမယ်ဆိုလာတော့တို့တာပေါ့နော်ဒီလိုတို့တာအာဒီကြက်ကြော်နေရာမှာဒါလေးယူမယ်ဒါလေးယူမယ်အဲ့လောက်点လို့ခေါ်တယ်เนาะ可以点菜了吗သူ့ကိုမေးလိုက်တယ်သူကအနားရောက်နေပြီခေါင်းငိမ့်ပြရတယ်ပေါ့လीဒါများများမပြော有什么特别
有什么特别的菜吗？把 specially 系列的，都啊没来的，把 specially 系列的，有什么 what 啊？什么是 what？特别是啊，独家的哈，特别是啊，特别是啊，special 菜嘛，把 specially 系列的。那都没有迷路呀了，有什么推荐？把剑背路呀，把剑背路呀，把什么的把啊剑背不系嘞，喏，是不会图看下表来的，把剑背不系的，把 recommend 系的，把 recommendation 系的，我不吃牛肉，牛肉是啦。အမဲသားကျွန်တော်အမဲသားမစားဘူးတခါလေးပြောလိုက်တယ်ပြောလိုက်တော့ဟူကြည့်ဒီကြည့်နဲ့သူကဟာလာခဲပြောတဲ့ဟာသူကဒါလေးလက်ညှိုးထိုးပြဟိုအဲလက်ညှိုးထိုးပြခင်ဗျကြည့်တယ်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 နောက်ဆုံးကျတော့ဘာဖြစ်သွားဆိုတော့ခင်ဗျတွေ့သွားပြီနော်我点这个ဆိုစောက်ကြီးပြပြီးတော့ menu ပြပြီးတော့ငါဒီဟာယူမယ်ဒီဟာယူမယ်ပေါ့နော်我点这个ဒီဟာခင်ဗျကြိုက်သွားပြီနော်ဒါဘာလဲတော့မသိဘူးดาวตู้เปียวပြောเลยนะ我点这个好比เนาะ可以点菜吗有什么特别的菜吗有什么推荐我不吃牛肉好比เนาะดาวเค้ายังပြောนี่อ่ะพี่รู้สิเค้าถ้าပြောเลย我点这个งาดาวลูชินเนี่ยอ๋อผิดชินတော့เค้าหมาเลยเลยเค้าลูชินเนี่ยองค์สารจะมาบาผิดตัวอ่ะสู้ตัวပြောพี่เนาะดาวผู้หาวอีซ sorry เว้ยเนี่ยเจ็บเมย์ละเจ้าสอดีฮะเมย์สอไม่ใช่ดอกอูเลอสอ past tense เมย์ละสอไม่ใช่ดอกบูเจ้าเมย์ละ不好意思不好意思啦 sorry เว้ยเจ้าเมย์ละไม่ใช่ดอกแต่สอเขมรทับไปแล้วตะช่าหาชาชาชาน้องสุดยอดแล้วเขมรบาหมาไล่สอน่าจุดาโซยินน่าจุไลก์ไลก์สอลาลากว่าดาโซยินไลไลก์อีก็咱们来个了，一路呀，那就来个鸡肉炒饭，炒饭是啦，饭是他们炒啥焦啦，焦啦，焦他们么喏，焦他们是他们焦不，把那焦它是鸡肉呢焦它啦，鸡肉呢焦它，鸡蛋他们焦，好比喏鸡肉炒饭。比如像海鲜是吧？吧嘞，海鲜是吧？seafood 汤是吧？soup，seafood soup 的款呢？和意大利面，意大利面啊，spaghetti。spaghetti，SPE。spaghetti เนาะอิตาลีเมียนซะอิตาลีข้าวซอยเนาะสปาเกตตี้บ่ถ้าซอคั่นหมาไล่อยู่3မျိုးจีโร่ฉาวฟ่านไห่เซียนทังอิตาลีเมียนโอเคเนาะถ้าหมาไล่ตัวแทบมีพี่ตัวบอกเลยไห่ยอกเตียนสมมาบาแทบหมาอูมะเลยเนี่ยบาโกแทบหมาอูมาเลยเนี่ยไห่ยอกเตียนสมมาถ้าตูมีล่ะเนาะแค่ไม่เปียวหรอกแค่就这样ดาเบ就这样的样子ดีปงซันเบ这是ดี就这样子ดีอไตเบဆိုတော့ถ้าไม่โตတော့เสียๆโอเค不好意思这没了那就来个鸡肉炒饭海鲜汤和意大利面还要点什么吗就这样谢谢他说马逼哇逼，哈啦，都没有马来。马逼罗卡叫罗，看咩都，奶奶倒数来的。我们就那都有点赶，赶着啦，老嘞。Hurry 系列，奶奶老嘞，我逼啊，轻老嘞。我们有点赶，你点着啦，奶奶溜标啦。我们有一点点赶，我们有点赶，然后我路奶奶哩老嘞。要等多久吗？就是啦，不老讲嘞，等啥少呢？Wait，
เนาะบลาจ่าอ๋องเศร้าอย่างมาเลยงาลูกเฉยเนเน่รอเลยงาลูกเฉยไม่ชิวบ่ยะเนาะ我们有点赶要等很久吗จ่าให้เศร้ามาล่ะตัวผีบีต้าไก่ซะคัมมันจีต้าไก่ซะคัมมันจี需要的路嘞，路啊的需要15分钟，分出来 minute 分钟是啊 minute 15 minute 了，少也冇道理嘞，喏，我们有点赶，要等很久吗？大概需要15分钟，OK，都要疲累的。给他说，你看啊，变疲劳。မေးပြီးတော့စောင့်နေပြီပစ္စည်းတွေရောက်လာပြီပစ္စည်းတွေမရောက်ခင်မှာပဲကို칭တော့칭တော့ဆိုတော့နောက်ထပ်အပူเนาะ칭တော့给我们给我们တော့给我们칭တော့给我们ကျေးဇူးပြု၍နောက်ထပ်အပူ面包一些ဆိုတော့တချို့တော့ပေါင်မုတ်တချို့ကျွန်တော်တို့ကိုပို့ပေးပါတဲ့เนาะခင်ဗျာတောင်းဆိုလိုက်တာเนาะ麵包ဆိုတာပေါင်မုတ်2瓶啤酒啤酒ဆိုတာ beer啤酒ဆိုတာ beer 瓶ဆိုတာ瓶2ဆိုတာ2 beer 2 瓶ပေါင်မုတ်တစ်ချို့1 share ဆိုတာတစ်ချို့ပေါင်မုတ်တစ်ချို့เนี่ยเบียร์2ปลิ้นไปบ่าปูไปบ่าเด้อะแล้วตัวบ่าပြောซุมาสร้างไลมาสร้างไลซอมาสร้างซอฉะชิ้นลาเม้เด้ฉะชิ้นลาเลยเม้เด้ฉะชิ้นลาพี่เม้โอเคแกดาซุ我们有点赶要等多久吗大概需要15分钟请多给我们一些面包2瓶啤酒马上来ချက်ချင်းလာမယ်တဲ့အဲ့ဒီတော့စားကြအောင်ပေါ့လေစားပြီးတော့တလောကြအောင်တဲ့ခါကျတော့ခင်ဗျားတို့ကပတ်စံခြေတော့မယ်ပတ်စံခြေစားတော့ဆိုင်မှာဆိုတော့စားပြီးတော့မှပတ်စံခြေတဲ့အတွက်ကြောင့်အဲ့ဒီစားရွက်အဲ့ဒီဘောက်ချာကိုခင်ဗျားပြန်ဝယ်တဲ့တဘောမျိုးဖြစ်မနေဘူးလား first food မှာဆိုလို့ရှိရင်ခင်ဗျားမှားလိုက်တာနဲ့ဘလောက်ကြလဲဆိုချက်ချင်းပတ်စံပေးတယ်ပတ်စံပေးပြီးွားမှသူကအစားတောက်ပြီးထုတ်ပင်းထုတ်ပင်းမထုတ်ပင်းဘန်းမတင်ပေးတယ်ဟုတ်တယ်နော်ဒါ first foodဆိုခင်ဗျားစားတဲ့အချိန်မှာခင်ဗျားထွက်ပြေးသွားမှလည်းသူတို့မကြောက်တော့ဘူးခင်ဗျားမေ့ပြီးတော့မရှင်းမိမှလည်းကြောက်စရာမရှိတော့ဘူးဒါပေမဲ့စားတော့ဆိုင်နည်းနည်း grand ကြကြထိုင်ကုန်နဲ့တေချာထိုင်ပြီးတော့မှားစားတဲ့ဆိုင်ဆိုလို့ရှိရင်မိုင်တန်းဆိုတာရှိလာတယ်မိုင်တန်းတန်းဆိုတာဆက်ရွက်เนาะတန်းဆိုတာဘောက်ချာမိုင်ဆိုတာဝယ်တာအဲ့ဒီဘောက်ချာကိုပြန်ဝယ်တယ်ဆိုတော့ခင်ဗျားကြက်တင်းတလောက်ပုံမှန်မှတ်ထားတဲ့ဟာကိုခင်ဗျားကပြန်ဝယ်လိုက်တယ်ဆိုတော့ခင်ဗျားငွေရှင်းတယ်လို့ခေါ်တော့ဗောနော်ဝော်ရောက်မိုင်တန်းကျွန်တော်ဝယ်မယ်我要买单ဘီရှင်းပဲပြောတာเนาะဘီရှင်းမှာ请结账结账ဆိုစင်းချုပ်ပေးပါတဲ့结ဆိုချုပ်တာ账ဆိုစင်းเนาะစင်းချုပ်ပါတဲ့ဒါ तू อ่ะยีပြီးလိုက်ပြီးဘောက်ချာဖြွင့်ပြီးလိုက်တော့ยีกုံဆို all together เนาะยีกုံဆို total လို့ပြောတာ256块တဲ့เนาะ256แจ็คကုန်သွားပြီတဲ့အာခင်ဗျဘောက်ချာကြည့်ပြီးတော့သူ့ကိုပြန်မေးလိုက်တယ်ပေါက်ခော့ရှောင်ဖေးလေမာပေါက်ခော့ဆိုတာ include ပါလားပါဝင်တာရှောင်ဖေးဆိုတာ tips နော်ဒီ256ကျပ်ထဲမှာ tips ပါပေါင်းပြီးပြီလားတဲ့ပြီးတော့နောက်ထပ်မေးသေးတယ်你们你တို့ညီတို့ညီဆိုเจซูซา accept นี่รู้ accept หลุดล่ะ信用卡ซะล่ะ credit card นี่รู้ credit card เนี่ยปะสันฉีดากูละขันดล่ะเนี่ยตะคายเมยไล่ดิเมยไล่တော့ตัวเปลี่ยนผีไปบ่ล่ะหละ信用卡可以信用卡สู่ยะเด้เนาะ信用卡信用
信用卡可以。那用信用卡买单，答错音。那用信用卡，信用卡买单，答错音。信用卡是吧？Credit card 那边必须买的，喏，答错。ဒီ speaking အကျမ်းမြင်ရတော့ဒါပဲဒါပေမဲ့လက်တစ်ပြက်ဖြစ်လာတဲ့ပြဿနာလေးကိုနောက်တကြောကြမှာပြန်လာလိမ့်မယ်ဆိုပါစို့ဟင်းကပုံငန်သွားတာလို့ဟင်းနည်းနည်းအေးတာလို့မှားတာမဟုတ်တာလို့မှားတဲ့ဟာမရောက်တာလို့အဲ့ဒါနောက်တကြောကြမှာဒီအောင်နောကြည့်သွားပြီးတော့မှနောက်တကြောကြမှာလာမယ်နောက်တကြောမှာဟာလာလင်ကွင်းကိစ္စလေးလည်းထပ်လာလိမ့်မယ်နော်ဒါတတိယအပိုင်းအနေနဲ့လာမယ်ကဲကြိုလို့ကျိုလိုလဲစားတော့ဆိုင်မယ်ကျိုကြားလဲစားတော့ဆိုင်မယ်餐厅လဲစားတော့ဆိုင်မယ်馆子လဲစားတော့ဆိုင်တယ်အားလုံးကခေါ်ပုံခေါ်နီးကအလားတူကြီးပဲကျိုတဲ့လို့တော့မခေါ်တာကျိုတဲ့လို့ခေါ်ရင်ဟိုတယ်ဖြစ်သွားမယ်လीเนาะကျိုလိုလိုကျိုလိုကျိုကြားကျိုကြားလဲစားတော့ဆိုင်မယ်餐厅餐厅咧，啥到啥没？馆子咧，啥到啥没？馆子，哪咧啥到啥没？给，这都路考虑下嘞，喏。我去餐厅，我去酒家，那那生面的是酒家那酒楼啊咯，那那鸡的我餐厅是啦，应该你得看嘛。酒家是路线好干的白戏啊，我不要。馆子那餐厅那那那堵嘞，喏。哪里有地下拍他来？比特地下的酒家嘛。အထူးပြဿနာလေးကိုထပ်ပြောပေးမယ်လေ။နော်။ Okay, thank you ပါ။